ကန်ကူးတဲ့တားရဲ့တောင်တန်းတောင်တန်းတွေကြားမှာဘာဝရတရားတွေရှိနေတဲ့ခန့်ချီတန်းရွာလေးဟာဖျားသခင်ကောင်းကြီးပေးထားတဲ့လေခွင်းတောင်ရွာတွေဆက်ပြူပြီး ထာကချောင်းရီကိုတောက်သွင်းရင်မတို့ရဝန်လူမျိုးများဘောဘောဆင်ဆက်လက်ဆက်ကန်နေထိုင်ခဲ့ကြတာဒီကနေ့ထိပဲပေါ့စီစမောင်းကောစီမောင်းတော်ရဲ့ဒီဒီရလေးမှာပဲလူရတလေးထုံနှံများကိုထင်းသိမ်းနေထိုင်ရင်းနဲ့ကလေးများပညာပညာလာခဲ့ပြီးရုံရင်းဆိုင်ဝန်လုံးကန်နေဆုံးရဖျားเจ้าမှာလေ ပတ်စံဝပြုခြင်းတွေနဲ့မျိုးဆက်ပေါင်းများစွာလက်ဆက်ကမ်းလာတဲ့ဖြိုရှင်ကျင်းမှုတွေရာဓလေ့တွေကြီးနောက်ဆက်တစ်ခုနဲ့ဇူလိုင်လတည်းမှာရောက်ရှိလာတဲ့ကေအီတန်ရင်မှုပိုင်တော်ဆန်းအဖွဲ့ရဲ့အကြံဖက်လုံရွက်တွေကြောင့်အကြီးတန်းယူဆိုခဲ့ရပြီပေါ့ဗျာကေအီတန်းဖက်သမားတွေဟာတနက်ဖြစ်ပေါက်ကရွာသားများကိုစုစည်းပြီးမတို့ခန့်ခူးဒေသမှာရှိတဲ့ရဝန်ကျေးရွာတွေကို ခံရလို့ပြောင်ပြစ်နေရတဲ့ရွာထဲမှာဒေါ်ရှင်စွာအောင်မိုက်ခံနေတဲ့ကေအီတွေရဲ့အပြုံးကိုပိုင်ဆိုင်မှုအားလုံးဆုံးဆုံးဖြတ်စည်းခဲ့ရတဲ့မအားလို့ရွာဝန်အတိုင်းသားတွေရဲ့မုံတရားနဲ့ရင်ဆိုင်တုံ့ပြန်နိုင်မှုအတွက်မအားလို့ကူညီပေးဖို့တောင်းဆိုချင်ပါတယ်။ဆန်စစ်စပါးပေါ်များကလုံခြုံစွာနေထိုင်ခွင့်ရတဲ့ဒေသကိုစွန့်ခွာပြီးဆက်ကြိုးစရာမရှိတဲ့အပြင်လုံခြုံမှုရှိတဲ့နေရာကိုပြ
chinchaw chin ne tong pyan la kae de tbo lo chin ma tai sai dai rawan lu myo myo ko tat pyat la kae de kyan e ko belo yong chi ya ma le jao shwe lu ra chaung do le ma thwet pi de yaw ga de ko le sha phwe pi atama pha ji kho saung ne lu ya myo chaung rawan myo lu tu mi myo ye mu shai tan dui ha yin ne na ji bwe ya phi ye man dui ba ဒီတော့ဆုံးဆုံးမှုကြောင့်ပိုင်ဆိုင်တဲ့တရှိစုလို့ဘန်ဒလုံးကလောက်ကကျန်ခဲ့တဲ့ရဝန်တိုင်းသားမိသားစုကိုကျိုင်းနိုင်တဲ့အတွင်းကိုအတ္တမဖန်စီခေါ်ဆောင်သွားစီခံရပြီးချက်ချက်တည်းကကျမအဖြစ်နဲ့အသက်ရှင်ရည်ရတဲ့ဘဝတစ်လျှောက်လုံးကျိုင်းရဲ့အနိုင်ရှိခံရအောင်မှဆိုတာဟာဘာဝမှန်တရားတွေဖြစ်ပါရဲ့ အနေမတူငါရန်သူအဖြစ်ရက်ဆက်စွာပြုမှုပဲမှုကြောင့်မိတော်မြင်ဖြစ်ကြံခဲ့တဲ့ခန့်ချတန်းရွာလိုနောက်ထပ်ဖြစ်မလာစေဘူးအတွက်ဂျင်းဘောလူမျိုးကြီးဝါဒချင်းတုံးပြီးတနက်အာကုနဲ့အနိုင်ကျင့်တဲ့အချမ်းဘက်တမာကီအိုင်ကိုမအားလိုရပါလူမျိုးများစုစည်းခိုင်ပါတဲ့စီတုံးညီညီမှုတိစောက်ပြီးရင်ဆိုင်ကြပါစို့လို့ပြောချင်ပါတယ်
ရှင်မင်းရဲ့အတွက်မှာရှိတဲ့အရှင်မင်းတို့အပါအဝင်ဆံဗမာလီစုရခိုင်စတဲ့တိုင်းရင်းသားတွေအားလုံးပြန်ရေးကြမ်းမဲ့တောင်းကျမ်းသူရဲ့ဥပဒေမဲ့လို့ရွတ်တွင်နဲ့ဒုမဆန်စွာဖန်စီတပြည့်မှုတွေကြောင့်ထိခိုက်ဒေချီပျက်စီးမှုတွေဟာမြန်တာတဲ့ဒုပိုင်းဆိုင်ရာထိခိုက်မှုတွေဖြစ်ပြီးစစ်ပိုင်းဆိုင်ရာထိခိုက်နေနာမှုတွေဟာလည်းပြန်လည်ကူစားဖို့ခက်ခဲတဲ့နာတာရှိရောဂါတွေဖြစ်စေ